င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဇူလိုင်လ10ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ PNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိ92မီတာ 13.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျမအာမီပါသတင်းတွေထဲမှာတော့ရှမ်းပြည်နယ်မြောက်ပိုင်းမုံမိတ်မြို့နယ်နဲ့မန္လေးတိုင်းမိုးကုံမြို့နယ်အတွင်းမှာစစ်ကောင်စီတပ်ရဲ့စခန်း၄ခုကိုတပ်အမျိုးသားလွတ်မြောက်ရေးတပ်မတော် TNL ကမနေ့ကတိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပါတယ်။ဒီကနေ့မနက်အစောပိုင်းကနေနေ့လယ်အချိန်ထိဘုံသီးတွေလက်နက်ကြီးကြီးတွေရှော့တိုက်တုံးတွေကလာရှိုးမြို့လူနေရပ်ကွက်တွေအပေါ်ဇက်တိုက်ကျရောက်နေပါတယ်။သတင်းတော်တွေထဲမှာတော့ကချင်ပြည်နယ်ဖက်ကတ်မှာရေကြီးပြီးတဲ့နောက်ပိုင်းဘလူကျမ်းမာရေးပြဿနာတွေနဲ့ကြုံတွေ့နေကြရပါတယ်မုံပြည်နယ်မှာစစ်မှုထမ်းအပတ်စဉ်တက်ဆင်းခဲ့တဲ့သူတွေကိုဗမာနေရာချထားပါတယ်လေကချင်ပြည်ဝိုင်းမော်မြို့ကစစ်ဘေးရှောင်စခန်းတစ်ခုမှာကျောင်းသားတွေကျောင်းတက်ဖို့အခက်ကြုံနေရတဲ့အကြောင်းသတင်းပေးပို့ခြင်းနဲ့ဂရီနီမှာအခုနှစ်ပထမ6လအတွင်းလူခွင့်ရေးချိုးဖောက်မှုတွေကြောင့်အရက်သားတွေဘလို့ထိခိုက်ဒေဆုံးခဲ့ရတယ်လဲဆိုတာတွေကိုနားဆင်ရဖို့ရှိနေပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါရှင်ရှမ်းပြည်မြောက်ပိုင်းမိုးမိတ်မြုံနယ်နဲ့မန္တလေးတိုင်းမိုးကုတ်မြုံနယ်တို့တွင်မှစစ်ကောင်စီရဲ့တပ်စခန်း၄ခုကိုတောင်မျိုးတာလူမျိုးရေးတပ်မတော် TNL ကစူလိုင်လ9ရက်နေ့ညနေပိုင်းမှာတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်လို့ထုတ်ပြန်ပါတယ်။မိုးမိတ်မြုံနယ်ရှိစစ်ကောင်စီရဲ့တပ်စခန်းတွေဖြစ်တဲ့တရက်တော်တပ်စခန်းနဲ့မိုင်တိုင်6တပ်စခန်းတွေကို TNL ကမနေ့ကသိမ်းပိုက်ရရှိခဲ့တာဖြစ်ပြီးလက်နက်ခဲယမ်းတွေလည်းသိမ်းဆည်းနိုင်ခဲ့တယ်လို့ဆိုပါတယ်။ဒါ့အပြင်မိုးကုတ်မြုံနယ်ရှိစစ်ကောင်စီရဲ့တပ်စခန်းတွေဖြစ်တဲ့မိုင်တိုင်9စခန်းနဲ့ရောမူတပ်စခန်းတွေကိုလည်းအဲ့ဒီနေ့နေ့လယ်ပိုင်းမှာပဲသိမ်းပိုက်နိုင်ခဲ့တယ်လို့ TNL ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဒီကနေ့မနေ့အစောပိုင်းကနေနေ့လယ်ပိုင်းအချိန်ထိဘုံသီးတွေလက်နက်ကြီးကြီးတွေရှော့တိုက်တုံးတွေလာရှိုးမြို့ပေါ်ကလူနေရက်ွက်တွေပေါ်ဇက်တိုက်ကြောက်ပောက်ွဲနေပါတယ်။လာရှိုးမြို့ရက်ွက်ကိုရက်ွက်30လာရှိုးတက်ကတော်အနီးပါရမီလန်းနဲ့ဟက်ကာရွာတွေတဲမှာလည်းကြောက်ပောက်ွဲခဲ့တာဖြစ်ပါတယ်။လာရှိုးမြို့ရက်ွက်ကိုပေါ်မှာဘုံကြောက်ပောက်ွဲမှုတွေကလေးငယ်တယောက်အမျိုးသမီး2ယောက်သေဆုံးပြီးထိခိုက်ဒဏ်ရာရတဲ့သူ10ယောက်ထက်မနည်းရှိနေတယ်လို့လာရှိုးဒေသခံတွေကပြောပါတယ်။ဟက်ကာမှာကြောက်ပောက်ွဲခဲ့တဲ့ဘုံကတော့နန်တင်းဆိုတဲ့အမျိုးသမီးတယောက်ထိခိုက်ဒဏ်ရာရရှိထားပါတယ်။လက်ရှိထိခိုက်ဒဏ်ရာရထားတဲ့သူတွေကိုတော့လာရှိုးပြည်သူ့စေယုံကြီးကိုပို့ဆောင်ထားရပြီးအဲ့ဒီတဲကဒဏ်ရာရတဲ့သူ3ယောက်ကတော့စိုးရိမ်ရတဲ့အခြေအနေမျိုးဖြစ်နေတယ်လို့လူမှုကူညီရေးအသင်းအဖွဲ့တွေကပြောကြပါတယ်။ချင်းပြည်နယ်ဖလန်းမြုံနယ်အတွင်းရှိ CNO CNDF စုံမုံနယ်မြေမှာချင်းမျိုးသားအဖွဲ့ချုပ်ပြည်ထရေးနှင့်ကာကွယ်ရေးဌာနတို့ပူးပေါင်းပြီးရဲရွာလုံခြုံရေးအတွက်ဒေတာလိုက်ပြည်သူတွေကိုပြည်သူစစ်ရဲတို့တင်တန်းပို့ချပေးနေတယ်လို့ဒေတာခန်တွေကခုနုံသွင်းတဲ့င်းကိုပြောပါတယ်ချင်းပြည်သူတွေအတွက်ရက်တိုစစ်တင်တန်းပြုလုပ်ပေးမှာဖြစ်ကြောင်းချင်းပြည်အစိုးရပြည်ထရေးအောက်ကရဲတပ်ဖွဲ့တွေကနေရက်ရာတွေမှာတကယ်လို့အရေးပေါ်တစ်ခုခုဖြစ်ခဲ့လို့ရှိရင်စီရေးရလိုအပ်လာရင်အသုံးပြုသွားမှာဖြစ်ကြောင်း CNO CNDF ပြောရေးဆိုခွင့်ရှိသူစလိုင်းတင်မီကပြောပါတယ်ဒါအပြင်တင်တန်းတူတင်တန်းသားတွေအတွက်ရှေးဦးတူနာပြုစုနေတနက်ကင်တွင်နေအသုံးပြုနေလက်နဲ့ဖြုတ်နေတတ်စင်နေနဲ့တခြားစီရေးဆိုင်ရာတတ်ပညာတွေကိုလည်းပို့ချပေးနေတာဖြစ်ပါတယ်ရခိုင်ပြည်အနောက်ဘက်နယ်စပ်မှာတခုတည်းပဲကျန်တော့တဲ့မောင်တော်မြို့ကိုအပီးသက်သိမ်းပိုက်နိုင်ဖို့အာရခတပ်တော် AA ကနေရောညပါထိုးစစ်ဆင်မှုတွေဇက်တိုက်လုပ်နေလို့တိုက်ပွဲတွေအပြင်းထန်ဖြစ်ပွားနေတယ်လို့ဒေသခံတွေကနရင်ဂျရာကိုပြောပါတယ်။အာရခတပ်တော်ရဲ့အပြင်းထန်ထိုးစစ်ထဲစစ်ကောင်စီဘက်ကအကြအဆုံးများတဲ့အတွက်ရေချောင်းရောလေချောင်းကနေပါအပြင်းထန်စစ်ကူပေးပြီးခုခံကာကွယ်တိုက်ခိုက်နေတယ်လို့လည်းမောင်တော်ဒေသခံတွေကဆိုပါတယ်။ဒီကနေ့မနက်အစော၄နာရီမိနစ်40အချိန်လောက်တုံးကအာရခတက်တော်ရှိတဲ့နေရာဘက်ကိုစစ်ကောင်စီကဂျက်တိုက်လေယာဉ်တွေနဲ့ဘုံကျဲတိုက်ခိုက်ခဲ့တယ်လို့လဲဆိုပါတယ်။မနေ့ကညနေ 3:15 မိနစ်လောက်တုန်းကလည်းဂျက်တိုက်လေယာဉ်နဲ့စီးရတစ်ကြိမ်ညနေ 9:00 ရက်နေ 6:00 ကျော်အကြာမှာတော့ Y12 ဘုံကျဲလေယာဉ်နဲ့တစ်ကြိမ်မြို့အနီးဝန်းကျင်တစ်ဝိုက်မှာလှည့်ပတ်ပြီးဘုံအလုံးရေ90ထက်မနည်းဘုံကျဲချတိုက်ခိုက်ခဲ့လို့တစ်မြို့လုံးစူညံသွားခဲ့တယ်လို့မောင်တော်ဒေသခံတွေကပြောကြပါတယ်
နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါကချင်ပြည်ဖကန်းမြို့နယ်မှာဥရုချောင်းရေကြီးရေရှမ်းမှုဖြစ်ပြီးတော့ဝမ်ပြက်ဝမ်ရှော့တုတ်ကွေးနဲ့မြက်ဖြားယောဂါတွေအဖြစ်များနေတယ်လို့ဖကန်းဒေသခံတွေကပြောကြပါတယ်အသေးစိတ်ကိုတော့ကချင်သတင်းဌာနကအခုမှအတွဲကပြောပြထားပါတယ်ဖကန်းမြို့နယ်ထဲကဖကန်းလုံခင်ဆိုင်းတောင်ကွေးကမမုံဖားပြင်ဆိုင်းနယ်ရှော့ကစားတဲ့ကြီးရွာတွေမှာလူဦးရေထပ်ဝက်ကျော်ဟာဝမ်ပြက်ဝမ်ရှော့နဲ့ရာသီတုတ်ကွေးငှက်ဖြားဖြစ်နေကြတယ်လို့ဖကန်ဒီတာခံတွေကအခန့်ကြီးကိုပြောပါတယ်အချင်းတွေကတော့ဖကန်မျိုးကရေဘေးကေစီအဖွဲ့ဝင်သူကဆိုပါတယ်ကျွန်တော်အိမ်မိသားစုတွေကိုဟိုမှာ၄ယောက်လောက်ရှိတာဟိုမှာ၃ယောက်လောက်ရှားတယ်၁ယောက်လောက်ပဲကျန်နေပြုံးလုံးနဲ့ရှင်းမယ်ဆိုရင်အဖျားကောဟိုဟာကောဒီဝင်းစောတာရောက50ရာခိုင်နှုန်းတော့ကျော်မယ်လက်ရှိချိန်ထိဖျားနာသူတွေများနေပေမဲ့ထိခိုက်ဒေဆုံးသူတွေတော့မရှိသေးဘူးလို့သိရပါတယ်ဒါအပြင်ခုလိုမိုးရသည့်ရောက်တိုင်းဝမ်ပြဝမ်ရှော့တုတ်ကွေးငှက်ဖြားယောဂအဖြစ်များရာဟာကြောက်စင်းနဲ့ရွှေလိုကွက်ဟောင်းတွေဖြင့်ရေဝတ်တဲ့နေရာတွေမှာချင်ပေါက်ဖွာပြီးအဲ့ဒီချင်ကပ်ရာကတဲ့ဆင်တုတ်ကွေးငှက်ဖြားဖြစ်တယ်လို့ကချင်နယ်နဲ့ကျမရဲ့အဖွဲ့ကချင်ဘက်ဘက်အဖွဲ့မှတာဝန်ရှိသူတို့ကပြောပါတယ်။ဒါကြောင့်ဝမ်ပြဝမ်ရှော့တုတ်ကွေးငှက်ဖြားဖြစ်သူတွေအနေနဲ့ဆေးမီတူနဲ့ကုသချင်မဟုတ်ပဲသက်ဆိုင်ရာဆရာဝန်တွေနဲ့အစီအခံတိချပြတင်တယ်လို့လည်းကချင်နယ်နဲ့ကျမရဲ့လုံတာအဖွဲ့ကချင်ဘက်ဘက်အဖွဲ့မှတာဝန်ရှိသူတို့ကပြောပါတယ်။จุดินกาโกยนามาดูวะเนี่ยชาวนั้นเรื่องที่กองกวาค่ะนะแต่ไอ้ชาวจุดินไม่ตากวยดีกาก็รอปูหลอกล้างนี่โกหน่นนี้ยามาบ่เยรื้นเยกันนี่มาปูตีเจินในเนี่ยคลอรินซีริโกเยเนี่ยฉิ่งซะพี่แท้ไปดาမျိုးบ่ตะเกลุบลูมาหน่นนี้โลไม่ย่ารออูซือยฉิ่งไก้มะคันย่าฉิ่งหนองมีไอ้ดาโหลอลุลุ่ดแต่ฉิ่งเล็ดชีริโกบีลุ่ดดาမျိုးริลุ่ดสั่นตึนมาเดใช่เจ็บอยู่อย่างชื่อหาบ่ปูเงินไปจ้วยတတလောအဖြစ်များနေတဲ့တုတ်ကွေးနဲ့ငှက်ဖြားယောဂဆိုရင်လည်းခြင်ကဆင်ကူဆက်တတ်တာဖြစ်ပြီးနေ့လေကြိုက်တဲ့ခြင်ကတုတ်ကွေးဖြစ်နိုင်ပြီးညဘက်ကြိုက်တဲ့ခြင်ကငှက်ဖြားယောဂဖြစ်စေနိုင်တယ်လို့ကျမရုပ်ဖွဲကဆိုပါတယ်။ဒါပြင်ဥရုချောင်းရေကြီးရေရှမ်းဖြစ်ပြီးနောက်မတန့်ရှင်းတဲ့ရေတွေကြောင့်ဝမ်ပြဝမ်ရှော့တွေဖြစ်ကြတယ်လို့လည်းဖက်ကန်ပြည်သူတွေကပြောပါတယ်။အရှိဖက်ကန်မျိုးနယ်မှာနိုင်ငံရဲ့အခြေအနေလက်မှတ်ဆက်တွေရခက်ခဲတဲ့ကြောင့်ဈေးဝရတွေလည်းတမန်ထက်ဈေးနှစ်ဆသုံးဆလောက်ဈေးမင်းတက်နေတယ်လို့ဖက်ကန်ဒေသခံတွေကဆိုပါတယ်။မွန်ပြည်နယ်ကစစ်တင်တဲ့အပတ်စဉ်တည်းပြင်းမြောက်သွားတဲ့သူတွေကိုပဋိပက္ခဖြစ်ပွားတဲ့ဒေသတွေဖြစ်တဲ့ကချင်ပြည်နယ်ဒေသအထိပို့ဆောင်ခံထားပြီးဘလို့နေရာတွေမှာတာဝန်ထမ်းဆောင်နေရပါတယ်လဲဆိုတာကိုတော့လွတ်လပ်သောမွန်သတင်းအေဂျင်စီကနောက်ကတင်ဆက်ပေးပါမယ်ရှင်။မွန်ပြည်နယ်တန်ပြူဆရာမြို့နယ်မှာရှိတဲ့ဝဲကလေးအခြေဆိုင်အမှတ်လေးတပ်မတော်တပ်မြင့်တင်တန်းကျောင်းကနေစစ်မှုထမ်းအပတ်စဉ်တည်းပြင်းမြောက်ထားတဲ့တင်တန်းသားတွေကိုကချင်ပြည်နယ်မှာရှိတဲ့တိုက်ပွဲဖြစ်ပေါ်ရာတင်တာအထိကိုပို့ဆောင်ခံထားရတယ်လို့ဆိုပါတယ်။စစ်တင်တန်းအပတ်စဉ်တည်းကနေပြင်းမြောက်ထားတဲ့တင်တန်းသားအယောက်200ကျော်ကိုကချင်ပြည်နယ်အပါအဝင်အခြားတိုက်ပွဲဖြစ်ပေါ်နေတဲ့တိုင်းဒေသကြီးနဲ့အပြည်နယ်အသီးသီးထံကိုပြီးခဲ့တဲ့ဇူလိုင်လ6ရက်နေ့မှာပို့ဆောင်ခံထားရတယ်လို့စစ်တင်တဲ့အပတ်စဉ်တည်ပြင်းမြောက်ထားတဲ့လူငယ်သူကဆိုပါတယ်ကျွန်တော်တို့ကဒီတမ်ဘူဇီယာမှာပင်တန်းတောင်းလာပြီးတော့ဗောနော်ဒီကချင်ဘက်ကိုဒီကျွန်တော်တို့ရောက်လာခဲ့တာဗောနော်ဒီသူတို့ကလူခွဲပေးတယ်မော်ရမြန်ဘက်ကိုရောက်တဲ့လူတွေကရှိတယ်နောက်ဘက်ဘကူဘက်ကိုလည်းရောက်20လောက်ရောက်သွားတယ်ရှိတယ်အဲဒီကနေစိတ်တခြားတခြားလေးထပ်ခွဲတာဗောခွေးပို့ရတဲ့ရှိတယ်ဗောနော်ကျွန်တော်တို့ဒီကာရစီကို15ယောက်လောက်တင်ပြီးတော့ပို့ချင်တဲ့နေရာကိုပို့ကြတယ်ဗောနော်တော့ကျွန်တော်တို့ဒီလမ်းမှာဆိုရင်ကျွန်တော်တင်ရတော့အဲ့ရရတယ်ဗောနော်တင်ရတော့ခုဆိုရင်ကျွန်တော်ကချင်ဘက်ကိုရောက်လာခဲ့ပြီဟုတ်လက်စနေရာချထားပေးတဲ့တည်ရင်းနေရာတွေမှာနှစ်နှစ်တာဒေတာဝန်ထမ်းပြီးမှသာနေရာကိုပြန်လည်ပို့ဆောင်ပေးမယ်လို့လည်းဆက်လက်ပြောထားပါဗျာအဒီစစ်မှုထမ်းတင်တဲ့စင်းသူတွေကိုတိုက်ပွဲဖြစ်ပေါ်ထားတဲ့ရွာတွေမှာညဘက်ကင်းဆောင်တာဝန်ပေးဆောင်ထားပြီးတော့အခြေအနေဆောင်တစ်ခုထူးခြားလာပါကပြစ်ခွေလည်းပေးထားတယ်လို့ဆိုပါတယ်။လက်ရှိမှာတော့မိသားစုနဲ့အဆက်အသွယ်ပြုလုပ်နိုင်ပေမဲ့အင်တာနက်ခက်ခဲတွေကြောင့်အဆက်အသွယ်ရရှိရန်ခက်ခဲရှိနေတဲ့အပြင်စစ်မျက်နှာပြင်နေရာတွေမှာပို့ဆောင်ထားတဲ့အတွက်စိုးရိမ်ပူပန်နေရတယ်လို့လည်းလူငယ်ရဲ့မိခင်ကခုလိုပဲပြောပြထားပါဗျာ။ဟိုကဘာလို့ဆီမပဲတောင်းတာရှိတယ်ဘာလို့ခုကကိုအထက်ဘက်ကိုပို့လိုက်တော့ပဲရောက်နေမှာတော့မသိတော့ချင်းပြင်းနေရောက်နေတယ်လို့ပြောလိုက်နေတရားတော်မှာကင်းဆောင်နေတယ်လို့ပြောတယ်သူကလည်းပဲရောက်နေမှာကိုလည်းမသိတော့စိုးရိမ်ရတာပေါ့နော်စစ်မှုထမ်းဘတ်စင်တစ်ကိုပြီးခဲ့တဲ့ဧပြီလမှာစတင်ခဲ့ပြီးတော့စစ်အခြေခံလေ့ကျင့်တင်ကြားပေးပြီးတော့တောင်းလာကြ
ဆွန်လ28ရက်နေ့ကနေတင်သန်းဆင်ခဲ့တယ်လို့သိရပါတယ်ရှင်။ကချင်ပြည်ဝိုင်းမော်မြို့နယ်ထဲကစစ်ဘေးရှောင်စခန်းတစ်ခုမှာရှိတဲ့ចောင်းသူចောင်းသားအယောက်100ကျော်ဟာចောင်းမတက်နိုင်သေးတဲ့အတွက်မိဘတွေကစိုးရိမ်နေကြပါတယ်။ဘာလို့ဒီနေ့ချိန်ထိចောင်းမတက်နိုင်ကြသေးတာလဲ။မြစ်ကျနာသတင်းချန်နယ်ကမိုင်းနေရာသတင်းပေးပို့ထားပါတယ်။ကျောင်းမတက်နိုင်တဲ့ကျောင်းသူကျောင်းသားတွေကဝီယန်ကျေးရွာတော်ဘက်မှာရှိတဲ့အခမ်းအနားဆောင်စခန်းကဖြစ်ကြပါတယ်။ငွေချေတက်နိုင်တဲ့မိဘတချို့ကတော့ကလေးတွေကိုမြစ်ကျနာမျိုးဘက်မှာကျောင်းသားကြတာရှိပြီးတချို့ကတော့အနောက်ချင်းဆောင်စခန်းဘက်မှာပြောင်းနေပြီးတော့ကျောင်းအကြပဲမဲ့တချို့ကတော့ကျောင်းမတက်နိုင်ကြသေးဘူးလို့အခမ်းအနားဆောင်စခန်းတာဝန်ခံကပြောပါတယ်။ကောင်းကောင်းပေါ့ကျောင်းသူလောက်ကတော့ပြမမကျောင်းမတက်နိုင်ပဲစခန်းမှာပဲနေနေကြတယ်။ကျွန်တော်တို့လည်းကလေးတွေကိုဂရမာပဲဖြစ်ဖြစ်တင်မလို့လုပ်ပြီးမဲ့နေရာမရနိုင်တော့မတင်နိုင်သေးဘူး။အဲဒါကြောင့်မူကြိုပဲဖြစ်ဖြစ်ဖွင့်နေအောင်ပြင်ဆင်နေတယ်။ကျောင်းမတက်နိုင်တဲ့ကလေးတွေကိုစာနဲ့အဆက်မပြတ်စေဖို့အတွက်စကန်အသွင်းမှာပဲအင်္ဂလိပ်ဂရမာ၊သင်္ချာ၊သိပ္ပံစတဲ့ဘာသာရပ်တွေကိုတစ်ပတ်3ရက်လောက်သင်ပေးနိုင်ဖို့အတွက်လည်းဆရာဆရာမတွေလိုအပ်နေလို့ဆိုပါရယ်။ကျောင်းမတက်ပြန်နေမယ်ဆိုရင်ကျောင်းစာနဲ့အဆက်ပြတ်သွားမှာကိုမိဘတွေကစိုးရိမ်နေရကြောင်းတက်နိုင်တဲ့ဘက်ကလုံဆောင်ပေးစေချင်တယ်လို့လည်းတောင်းဆိုနေကြတာပါ။တိုက်ပွဲချင်းနေငိမ့်သွားပြီးကျေးရွာအတွင်းចောင်းပြန့်ဖွင့်နိုင်တဲ့အချိန်လေးရောက်ရင်ကလေးတွေစားလိုက်နိုင်အောင်ဆေးရောင်စခန်းမှာတင်ကြဖို့အရွယ်တာဖြစ်တယ်လို့လည်းတာဝန်ခံကဆိုပါရယ်ဆေးရောင်စခန်းမှာအင်ဂျင်နီယာ30ရှိပြီးចောင်းသူចောင်းသားအယောက်100ကျော်ရှိတဲ့အထက်ကတရားနီးပါးလောက်ကတခြားနေရာကိုပြောင်းပြီးចောင်းတက်တဲ့ကြတဲ့အတွက်ဆေးရောင်စခန်းမှာចောင်းမတက်ရသေးတဲ့ကလေးအယောက်100ကျော်ဂျန်နေတယ်လို့ဆိုပါရယ်စစ်ကောင်စီတပ်ရဲ့လူခွင့်ရေးချိုးဖောက်မှုတွေကြောင့်ဂရနီပြည်နယ်မှာ6လတာကာလအတွင်းအရက်သား48ယောက်သေဆုံးခဲ့ပြီးတော့142ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဂရနီပြည်ကြားကာလအုပ်ချုပ်ရေးကောင်စီ IEC ကပြောပါရယ်သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကစမိုင်းကတင်ဆက်ထားပါရယ်ရှင်လီကြောင်တိုက်ခိုက်မှုနဲ့လက်နက်ကြီးပစ်ခတ်မှုတွေကြောင့်အရက်သားထိခိုက်သေဆုံးတဲ့အရာရှိမှုအများဆုံးဖြစ်ပြီးပစ်ခတ်ခံရမှုကြောင့်သေဆုံးတာလူတိုက်ကြကအဖြစ်ဖျက်ဆီးခံရပြီးနောက်တပ်ဖြတ်ခံရတာလက်နက်မတော်တဆထိခိုက်တာဒရုန်းနဲ့တိုက်ခိုက်ခံရမှုနဲ့မြေမြုပ်မိုင်းတွေကြောင့်2024ဇန်နဝါရီလကနေဇွန်လအထိ6လတာကာလအတွင်းထိခိုက်သေဆုံးမှုတွေရှိခဲ့တာလို့ IEC ကဆိုပါတယ်အခုဇူလိုင်လထဲမှာတော့လွိုင်ကော်မျိုးပေါ်ရှိရက်ကွက်တချို့မှာတိုက်ပွဲဖြစ်ပွားခဲ့ပြီးအရက်သားထိခိုက်သေဆုံးမှုတွေပါရှိခဲ့တယ်လို့ IC အတွင်းရင်မှုနဲ့ဥပညာကပြောပါတယ်ဇူလိုင်ကတော့လောလောဆယ်ကတော့ဒီ၄ရက်နေ့မှာရတာ၃ဦးတည်ဆုံတယ်လို့တိရပါတော့နော်ဟိုလွိုင်ကော်မျိုးပေါ်မှာအတိုက်ပွဲဖြစ်နေကျွန်တော်ဟိုလင်းနေကြီးကြောက်ထိမှတည်ဆုံတယ်လို့ကျွန်တော်အားမတည်ထားပါတယ်နော်6လတာကာလအတွင်းစစ်ကောင်စီတပ်ရဲ့လင်းရင်ကနေဗိုလ်ကျဲတိုက်ခိုက်မှုကြောင့်ကလေး9ယောက်အမျိုးသမီး2ယောက်အမျိုးသား4ယောက်နဲ့အချက်အလက်မသိရှိသူ1ယောက်တို့သေဆုံးခဲ့ပြီးကလေး9ယောက်အမျိုးသမီး14ယောက်နဲ့အမျိုးသား12ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ IC ကဆိုပါတယ်။လက်နက်ကြီးပစ်ခတ်မှုကြောင့်ကလေး9ယောက်အမျိုးသမီး3ယောက်အမျိုးသား2ယောက်သေဆုံးခဲ့ပြီးကလေး45ယောက်အမျိုးသမီး4ယောက်နဲ့အမျိုးသား5ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ Granny ပြည်ကြားကာလအုပ်ချုပ်ရေးကောင်စီ IEC ကပြုစုထားတဲ့စာရင်းတွေအရသိရပါတယ်လက်ရှိဇူလိုင်လပထမပတ်ထဲမှာပဲဂရနီပြည်နယ်ထဲစစ်ကောင်စီတပ်ဂရနီတော်လှန်ရေးပူပေါင်းတပ်တို့အကြားစစ်ရေးတင်းမာမှုတွေနဲ့အတူတိုက်ပွဲတွေလည်းဆက်လက်ဖြစ်ပွားနေပါတယ်စစ်ရေးတင်းမာပြီးတိုက်ပွဲတွေဖြစ်ပွားနေတဲ့အတွက်အရက်သားပြည်သူတွေအနေနဲ့နေရပြန်ဖို့မတင့်တော်သေးပေမဲ့လည်းလွိုင်ကော်မျိုးပေါ်ရှိရက်ွက်တွေထဲပြန်နေထိုင်သူတွေလည်းရှိနေတယ်လို့ဂရနီတပ်မတော် KAC ရေချုပ်ဘုံမူကြီးဘုံနိုင်ကပြောပါတယ်စစ်အာဏာသိမ်းပြီးနောက်3နှစ်ကျော်ကာလအတွင်းဂရနီပြည်နယ်ထဲမှာတပ်ဖြတ်ခံရသူ943ယောက်ဖမ်းဆီးခံရသူ384ယောက်နဲ့ထိခိုက်ဒဏ်ရာရရှိသူ633ယောက်ရှိပြီလို့ဂရနီလူမှုအသင်းအဖွဲ့များကရဲ့ KCSN ရဲ့နှစ်ပတ်တကြိမ်ထုတ်ပြန်ချက်အရသိရပါတယ်KCSN ရဲ့ထုတ်ပြန်ချက်အရဖန်စီတက်ပြက်ခံရသူတွေနဲ့ထိခိုက်ဒဏ်ရာရရှိသူအလို့ကအရက်သားတွေဖြစ်တယ်လို့သိရပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။